ကားတစီးလုံးကဝိုင်းပြီးတော့တရောင်းသားတွေစောက်ရမရှိဘူးဘုံဒိခါမရှိဘူးဆိုရင်ဟာကိုကကားပေါ်မှာငြိမ်းအဲ့ကြအဲ့ဆက်တော့အင်းတို့မှာပါထိတာဟုတ်ထိတော့အဲ့မှာလက်ကုန်ကဒါတာတိတိလုံးမဲ့လူကမရှိတော့ဘူးမင်္ဂလာပါဘုရင်မင်္ဂလာပါဆရာကြီးတို့ပေါင်းစနေကောင်းနေဒါဟိုကေအန်နီပြည်နယ်ပေါ့နော်ဒါဟိုမိုးပြဲမြို့ကနေပြီးတော့တဆင်ကျွန်တော်တို့လိုက်ကော်မြို့ကိုရှီတက်လာတဲ့အဲတမ66လောက်ခံခလာရ80ရဲ့အင်းအား80ကိုတွေ့လိုက်တယ်အဲကျွန်တော်တို့ဒီကေအန်နီတော်လိုင်းတက်ဖွဲ့ကြီးကဂျာဖြတ်တိုက်ခိုက်ခဲ့ရမှာသူတို့40တည်တယ်6ဦးရှင်ဖမ်းမိတယ်ပေါ့ဒါလက်နက်ငယ်ကြီးလည်းအများကြီးရတယ်လက်နက်ငယ်20ကျော်ရယ်နော်ဟုတ်တယ်20ကျော်ရယ်အဲ့ကအမေတူးလေးလည်းပါတယ်နော်အဆက်လက်တွေလည်းပါတယ်နော်အချင်းမီးတွေရောအချင်းမီးတွေရောအဲ့ဥစားတွေ့လိုက်တယ်တွေ့လိုက်တော့အဲ့မှာအဗီဒီယိုလေးတစ်ဖက်ပေါ့လေနော်တစ်ဖက်သူရိုက်ထားမေးထားတဲ့ဟာလေးပေါ့နော်အဲ့မှာဟိုငငယ်လေးပါကြည့်လိုက်တော့လေနော်လက်မအောင်မှာလည်းဘက်ကတည့်ရမှာမရှိဘူးတည့်ရမှာမရှိဘူးအဲဆိုပြီးတော့ပြည်သူစစ်မှုထမ်းဆိုပြီးတော့ပြောတာလည်းတွေ့ရတယ်ပေါ့နော်အဲပြီးတော့ကြတော့အဲ့ထက်မှာသတိထားမိတာနောက်တန်းကိုပြန်မယ်ဆိုပြီးတော့လိန်ခေါ်လာတာအော်ဟုတ်အဲသူပြောလိုက်ဟုတ်ဟုတ်အဲမင်းတို့ဒါဟိုဟာလောက်တာကြာပြီလားဆိုတော့တင်းတန်းစင်ကြာသေးဘူး6လလောက်ပဲရှိသေးရပါတော့ဟုတ်အာတယောက်ကထပြောအဲမှာနောက်တန်းကိုပြန်မယ်ဆိုပြီးတော့လိန်ဟိုပြန်မယ်ဆိုပြီးလိန်ခေါ်လာတာလေဟုတ်အဲမှာတယောက်ကထထောက်ပြောတာပါတော့နောက်တန်းကိုပြန်မယ်ဆိုပြီးတော့ခေါ်လာတာမပြန်ရဘဲနဲ့ပါတော့အဲ့လိုဖြစ်တယ်ကတော့ရှောက်ရှိရလေးဆရာဟုတ်တယ်ဟုတ်ကြာကျွန်တော်အနာသိန်းဖြစ်စဉ်ဖြစ်ပြီးကလေးကအခုချိန်ထိမပြန်သေးတဲ့တက်တွေရှိတယ်ဟုတ်တယ်အပြန်သေးတဲ့စကမ်းတွေရှိတယ်ဟုတ်အဲ့ဟာတွေကိုဘယ်လိုပြန်ပို့ပေးနေရလဲဆိုဘယ်ချိန်မှပြန်ရလဲဆိုတော့တော်လိုင်းတက်ဖွဲ့တွေဝင်တိုက်မှာပြန်စကမ်းတွေကြာကုန်တော့ဟုတ်ဟုတ်စကမ်းတွေသူတို့ဘက်ကစကမ်းတွေဆုံးရှုံးကုန်တယ်ထွက်ပြေးရတယ်တေဆုံးနိုင်များတယ်အဲ့လိုအချိန်တွေမျိုးကြမှာပဲသူတို့ကလွတ်မြောက်ကုန်ညာဟုတ်တယ်လွတ်မြောက်ပါဒါတေဝါလူပဲလွတ်မြောက်တော့နော်ဟုတ်တယ်ကျန်တဲ့အဲ့ထွက်ပြေးရတဲ့သူတွေကအာတနေရာမှာပြန်ပြီးစုဖွဲ့ဟိုဟွာပေါ့အဲ့ရတခြားတနေရာမှာလည်းနဲ့ချတယ်ပြန်လွတ်တယ်ဟုတ်တယ်နောက်တနေရာမှာထပ်ပို့တယ်နောက်တနေရာမှာထပ်ပြီးတော့လည်းနဲ့ချတယ်အဲ့လိုပုံစံမျိုးဖြစ်နေသူကအသက်မကုန်မချင်းပေါ့နော်အသက်မတည်ဆုံးချင်းသူကမလွတ်မြောက်တဲ့ပုံစံဖြစ်နေဟုတ်တယ်အခုလိမ့်လိမ့်ပြီးခေါ်တာလေလိမ့်လိမ့်ပြီးခေါ်တာဒီတန်းအာမီပေါ့ဘိုးကြီးရတယ်ဟိုရခိုင်ပြည်နယ်မှာဆိုလည်းဒါရေတက်ရေတက်ကအဖွဲ့တွေအလိုပဲလိမ့်ခေါ်ရတာတကယ်တော့မှမှန်တကယ်ဟိုရှေ့တန်းစစ်မြေပြင်ထွက်တယ်ဆိုရင်ငါတို့ဟိုဟိုပါတော့ခြေတန်းထွက်ရမယ်ပါညာဘာမှမပြောဘဲနဲ့အခုနောက်ပိုင်းဟုတ်တယ်လိန်ခေါ်ရပါတော့လိန်ခေါ်ရမှာခုနရှိတ်မှာဘိုးကြီးပြောတဲ့အတိုင်းပဲအသက်ငယ်ငယ်လေးတွေဒါခုနစစ်မှုထမ်းဥပဒေကြောင့်เนาะစစ်မှုထမ်းဥပဒေနောက်ပိုင်းမှာခုနပေါ်တာဆွဲပေါ်တာဆွဲပြီးတော့မှတက်သေးဘူးအတင်းသွင်းပြီးတော့ဟိုစစ်တိုက်တိုက်ခိုင်းနေပုံစံတွားတော့ဘာမှ6လပဲရှိသေးတယ်တင်းမှာရောဆရာကြီးဒါတော်လိုင်းတက်ဖွဲ့တွေကတော်တော်လေးကိုစာနာလို့ဟုတ်တယ်ဒီလားဒါကောင်းမှဆက်ဆံနေတာအဲ့ဒီကတယောက်ဆိုပြုံးတော်ပြုံးနေသေးတယ်ဟုတ်တယ်ညမင်းတို့ဒါပထမဆုံးတိုက်ပွဲပေါ့ဆိုတော့ဟီးပေါ့နော်အဲ့လိုမျိုးတော့ပြုံးပြုံးပြီးတော့ပြောနေရဟုတ်တယ်ဒါတော်တော်လေးကိုချင်းစာလို့လေနော်အဲ့မှာဒါတန်ရရတဲ့သူဆိုလဲသူ့တန်ရကိုပြပြီးတော့စိတ်ကူးသားမှုပေးဖို့အတွက်မေးနေရတွေ့ရဟုတ်တယ်အဲကျွန်တော်တော်လိုင်းတက်ဖွဲ့တွေဘက်ကတကယ်လူသားဆန်လို့ပေါ့နော်အဲ့လိုမျိုးလိန်လိန်ပြီးခေါ်တယ်ဆိုတဲ့ဟာကျွန်တော်ဥပါခေါ်ခံရဘူးလေဟုတ်တကယ်တကယ်ဘယ်လိုလဲဆိုတော့ဆရာအိုက်ဒီကျွန်တော် voice ကိုဝင်ဝင်ရတဲ့ချိန်ဟုတ်အဲ့ကွင်ကဆရာကြီးတအားဆိုးတော့ဟုတ်ကဲ့တအားဆိုးတယ်ဆိုတာလေအဲ့မိုင်းဖြစ်စင်ပေါ့နော်မိုင်းဖြစ်စင်အရန်ဆိုးတော့မိုင်းဖြစ်စင်ကလည်းအဲ့လိုတာမန်ထိတွေ့တိုက်ပွဲဖြစ်စင်တယ်မတူမတူဆိုတာမိုင်းရဲ့နင်းကိုလူကနင်းလိုက်ပြီဗျဟုတ်နင်းပြီးွားပြက်ပြီးသေးကြတယ်ဟုတ်တယ်အဲ့အဲ့လိုမျိုးဖြစ်လိုက်ပြီးဆိုတာနဲ့ကိုကဒေါသဖြစ်တယ်ပေါ့နော်ပုံမှန်ဆိုအောင်စီကလူထိွားရဲ့ဒါပြန်လောက်ဆရာလူမရှိဘူးဟုတ်တယ်တကယ်တိုက်ပွဲဖြစ်တာမဟုတ်ဘူးဟုတ်တယ်မိုင်းမဲဖြစ်တာလေသိရမှာအဲ့လိုမျိုးအဲ့ရန်စိတ်စင်းရတာရန်စိတ်ပြီးစီမှုများဟုတ်တယ်ပြီးအဲ့လိုဖြစ်စဉ်ဖြစ်ပြီးဆိုမပြီးတော့ဘူးအဲ့မှာဖြစ်စဉ်ကျင်းနေနေအောင်ပြီးတော့ပြီးတော့အဲ့ပြီးတော့ကျအဲ့လိုတအားထိခိုက်တယ်ဆိုတာလေဒီရုပ်ဟာရေးဆိုရင်ကျွန်တော်ကဆက်သွယ်ရေးဆက်ကအဓိကဒါကျွန်တော်ဆက်သွယ်မှုယူရတာဟုတ်ဖုန်းလိုင်းတွေမမီဘူးလေမမီရောကျတော့ဒါစစ်ကြောင်းတစ်ခုနဲ့တစ်ခုပဲဖြစ်ဖြစ်စကန်တစ်ခုနဲ့တစ်ခုဆိုဒါဆက်သွယ်ရေးဆက်တော့လှုပ်ရှားစစ်ကြောင်းနေဆိုဆက်သွယ်ရေးသမားအဓိကလူမျိုးပေါ့နော်အဲ့ကျအဲ့ဆက်သွယ်ရေးသမားမှာထိတာကျွန်တော်ทีละไอ้มาลึกกองอ่ะดาดาติติลงแม่หลูอ่ะไม่ชื่อหรอกโหสิยงรีพอร์ตแม่ไม่ชื่อหรอกโหอ่ะดอกช่องมีนี่พี่ไลน์ลงอ่ะไม่ชิงตะแต่กองเนี่ยเออกกมวยตะแต่กองเนี่ยไอ้หลูปုံสันนี่ผิดพี่ว่ะเออตลอดกูโหทุกข์ยาด่าบ่เลยเนาะต่ายอ่ะไข่อ่ะลูกใส่ซินเยยาด่าแท้ไอ้หลูบ้ามาไอ้หลูမျိုးนี่ไม่ต่ายไข่อ่ะเว้ยเนี่ยไอ้อุชุมกฤษณาเนี่ยปฏิณาชุบด่าไอ้กวินนี่มาเนี่ยจริงๆว่ะลูกอ่ะไอ้หลูนี่โหไอ้กวินเนี่ยเปลี่ยนถั่วลาพี่จังว่า60คาลา60ตําโบเปลี่ยนซินอ๋อๆเปลี่ยนซินอยู่ไอ้หลูလားတော့ပြောပါလေဆိုနေမှာအဲ့ကွင်းကနေပြန်ဆင်းရမယ်တကယ်အဲ့အဲ့ကျွန်တော်လားလန်ဆိုတဲ့ဂုံးကြီးရလေအဲ့တော့အဲ့လားတော့မတက်နိုင်လို့အဲ့နံပါတ်ပေးထားတာ
ไอ้กงส่วนไอ้ลูกตายหมดเด้อง่ายใจง่ายใจเนี่ยไอ้ลูกมีตายโอ้กงยังไม่หมดไอ้ลูกมีดาบเปลี่ยนเสียงอะไรไม่ให้ส่วนแต่งใจส่วนด่าเดียไอ้กงเส้นอะไอ้ลูกควายบ้าป่าเลยยี่เส้นยันลูกไม่พูดในเรื่องเส้นอะไรลูกพูดในด่าเราพูดเลยเปลี่ยนไม่ส่วนไอ้เจ้าคนนี้เปลี่ยนเสียงไม่ส่วนเฉยมาเลยพูดเราเสียงเพูดเราเสียงเลยอ๋องารุมาตีหูมาเปียกหูอันนี้ก็มาเปียกหูบ่เนาะไอ้ไม้พิเศษนี่ตามยาจังต้องยังแสดงจังเสียจังที่ตรงเนี้ยซะได้ทีเดียวพี่เดียวทีงูจะได้บ่ป่าวนี่ตู้ถี่ตัวพี่ส่วนเนี่ยแล้วแท้ดูว่าตู้โหท้านผู้โหเนาะตาโหคุณน่ะตู้เนี่ยเล่นเนี่ยเตะผู้เตะผู้อ่ะมาตู้ปิสิดิเตะผู้กงทุกข์ยောက်อ๋อแล้วจ้ะไอ้ควายอ่ะนี่ถั่วพี่แล้วเปลี่ยนไปซะจริงคลา60ตําหมูยောက်แล้วปျော်จ๋าล่ะโหเนี่ยปျော်ล่ะไอ้โหမျိုးนี่โหนอกนี้ยောက်ล่ะเนี่ยจังว่าดีกุฎักกูเปลี่ยนยောက်တော့เออตับมาแล้วไอ้โหမျိုးจู่ผู้ตัวกูเปลี่ยนนี่เออชมพูซาดิเอดิเนี่ยเออไอ้เหล่าเนี่ยมุ้งนี่ไปจ้วยပြီးတော့ပြိုချာဖို့ပေါ့ပြင်သားပြီးပြီမှားထားပြီးပြီပေါ့เนาะအဲအိမ်နဲ့ဆက်သွယ်တွေပါလေလုံနေပြီးအဲ့ချိန်မှာအာချူကလည်းတောက်စားမူးယူနေကြတယ်ပျော်နေတာဟုတ်ဟုတ်အဲ့မှာမေဒီလာရင်ခင်ဖြစ်ဟုတ်တယ်အဲအဲ့ချိန်ဖြစ်လဲဖြစ်ရောတင်းစင်ကနေပြီးရေဒီယိုတွေကနေပြီးကျင်ညာတာကျင်ညာတော့မေဒီလာအချိန်နေရပေါ့เนาะဟိုစစ်တက်ကိုအကူညီတောင်းမှရပါတော့မယ်ဆိုပြီးတော့အဲအဲ့ချိန်ထိမဲဘယ်တက်မှသွားရမလဲမသိဘူးလို့ပါလို့လေကိုကိုရီးယားအခုမှပြန်စင်းတော့ဟုတ်ဆင်းတော့ဂါလူတော့မဟုတ်ဘူးပေါ့ဘယ်တက်မှသွားရအောင်မလဲမသိဘူးဆိုပြီးတော့အဲ့လိုမျိုးတွေးနေရချင်းအဲ့ကိုသွားခိုင်းတာဟုတ်တယ်ကျွန်တော်တို့အဲ့တက်မှတက်မှလုံးလုံးဝနောက်တန်းပြန်ဝင်လဲရအောင်ဒီတနည်းအားပြရတယ်နောက်တနည်းအားထက်လွတ်တာပေါ့เนาะဒါပေမဲ့အဲ့ဥစ္စာအတိမပေးဘူးဘယ်သွားမှာသွားမှာပြောဟုတ်ဟုတ်အပြောကျွန်တော်တို့ကတော့ရိပ်မိတယ်ဗျာ။ဟာတေးကြပြီ။ငါတို့လွတ်ပြီလားမသိဘူးပေါ့နော်။ဒါပေမဲ့အဲ့မှာဗျူဟာမွန်းတန်းစီပြီးပြောရချိန်မှာငါတို့ရေးကြည့်နောက်ထပ်စိတ်စဉ်တစ်ခုထပ်သွားရအောင်။အော်။အဲ့လိုမျိုး။ဟာအကုန်လုံးကစိတ်တွေကြွားတာ။စိတ်ပြည့်စရာကြီးနော်။အဲ့ဒီကျွန်တော်အဲ့မှာဒါတနည်းနည်းပါကျွန်တော်အဲ့လိုမျိုးကြီးလှုပ်ခလာပြီးရချိန်မှာနောက်တနည်းအောင်ဘာမှပြောညာပြောနဲ့နားခွင့်တော့မရဘဲနဲ့လွတ်ခံရတယ်ဆိုတော့ဟာစိတ်တွေကြုံကြုံကြာကြာချိုးကောင်နေဆိုရင်အဲ့လိုမျိုးလုံးဝမူးပေါက်မြောက်ပြီးရောလေ။အော်လုံးဝဂုတ်ကနေဆွဲပြီးရောကားပေါ်ပြစ်တင်ပါလန်ပြီးရောအဲ့လိုပုံစံမျိုးကြီး။အေးလိုမျိုးသွားရမယ်ဆိုတာဘဲဦးသွားပြီးတော့ဘာလုပ်ရမယ်ဆိုတဲ့ဟာကိုမပြောလိမ်ပြီးခေါ်ဟုတ်တယ်အဲပြီးရင်ခဏပဲတို့ပြီးရင်တရက်နှစ်ရက်ပဲကျွန်တော်လိုက်မေးတာပေါ့နော်ဘလို့လုံးချင်းနေမဟုတ်ဘူးတဲ့လမ်းလုံးကြုံကြီးယူရမှာပေါ့နော်အဲဘယ်နာဘယ်နာလောက်တော့ဖြစ်ဖို့များတယ်ပေါ့နော်အဲ့ဒါပြီးရတယ်တက်ကိုပြန်ရမှာပေါ့အဲဆိုတွေးတော့ဩတက်ကိုနေဆုံးတော့တရက်နှစ်လောက်နောက်ကြပြီးတော့ရောက်မှာပါဘူးမရောက်ဘူးအဲ့မှာ9လ10လလာမသိကြောက်တယ်ဟောတက်ပြီးတော့အဲ့ဒါကျွန်တော်ဒီတိုက်ပွဲဝင်စီယုံကြီးတင်တဲ့ပေါ့နော်ဒါခိုးလမ်းမှာကျွန်တော်တက်ခဲ့တော့အဲ့လိုတက်ကြီးကြီးဆရာကြီးရဲ့哦所以我ကြိုက်ကြတဲ့နံပြီးအိမ်ပြန်မှာပေါ့ဗာညာပြောဟာဆရာကြီးတည်းကျွန်တော်အိမ်ပြန်ရတာ6နှစ်ရှိပါတယ်ဟာဘလို့ပြီလို့6နှစ်တည်းခုနကခုနကဘိုးကြီးပြောတယ်လို့ပဲတိုက်ပွဲတွေတိုက်ပြီးလို့ရှင်ခုနကလုံကြုံရေးတွေတွားပြီးပြန်လာလို့ရှင်တင်နံပြန်ပို့ခန်းဟုတ်တယ်6နှစ်ဆိုတော့ဟိုစဉ်းစားကြည့်ပေါ့ကိုအိမ်ကခုနကမိသားစုရေကိုဘာမှဟိုဘာဖြစ်နေလဲဆိုတော့လည်းမသိရဘူးအဲ့လိုတိုင်းတာတွေပေါ့အခုဒီအခုမြင်ရတဲ့ဟာဒါအဲ့ပုံစံတိုင်းပဲဟုတ်ဟုတ်အဲ့ဒီ live ကောမှာဖြစ်တယ်ဆိုတဲ့ဟာပေါ့နော်အဲ့မှာရှိရစစ်သားရင်နေနဲ့မိသားစုနဲ့တွေ့ရဖို့ဆိုတာမမျော်နေတော့မမျော်လင်းလင်းတော့เนาะမမျော်နေတော့ဘာချိန်မှာတွေ့လို့ရလဲဆိုတာလက်နဲ့ရှာလိုက်အဲ့ဒါပဲအလင်းဝင်လိုက်ဟုတ်ကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကအဲမိသားစုတွေအတွက်ပါစဉ်းစားပေးနေရရှိဟုတ်အဲ့ကြတော့အဲ့ချိန်ကြမှာပဲသူတို့လွတ်မြောက်မှာဟုတ်တယ်အဲ့ချိန်ကြမှာပဲမိသားစုနဲ့တွေ့ရမှာဟုတ်အဲ့လက်နဲ့တွေပါရင်လည်းအကုန်လုံးယူလာပြီးတော့တော်လိုင်းတက်ဖွဲ့တွေလက်ထဲသာကုံပုံအပ်လိုက်ဟုတ်ပြီခုနကလိုမျိုးမင်းတို့6လလောက်ပဲတင်တန်းဟိုတက်ပြီးရောပေါ့နော်ဒီတိုက်ပွဲဝင်ခိုင်းနေဆိုတော့မင်းဒီဒီဘက်ကဒုတက်ဖွဲ့တွေကစိတ်တက်ကတည်ရတိုင်းဟုတ်တယ်ပြောင်းကိုဘလုံးမရှင်လို့မရတော့မရဘူးဘလုံးမရဘူးမရတော့အဲ့တော့စိတ်တက်ပိုင်းဆိုင်ရောပါဘောကုံလုံးအဲ့တော့ကြာသူတို့အဖွဲ့အနေနဲ့အချိန်ကြီးကောင်းနိုင်ကြာကိုမရှိဘူးမရှိဟုတ်တယ်ဒါကြာအဲ့ဘုရားကြီးတွေကနေလွတ်မြောက်ချင်တယ်ဆိုရင်မိသားစုနဲ့လည်းခုနကလိုဒါကောင်းမွန်နေချင်တယ်ဟိဆိုရင်ဟုတ်တယ်နော်လို့ဒီတစ်ပတ်ရက်တိဝင်လိုက်ဒါပဲမင်းတို့အဲ့လိုဝင်လိုက်ပြီဆိုတာနဲ့မင်းတို့မိသားစုစက်တက်ကောက်နေတခါတည်းနေထုံးပါဟုတ်တယ်ပူမနေနဲ့အဲ့ဒါပြန်မနေထုံးပါဘာဖြစ်လို့မထောက်ဘူးတက်ထဲမှာထောက်ဘူးအဲ့လိုမျိုးပါအဲ့တော့တို့တို့အတုံးဝင်တော့ဘူးဆိုရင်အကုန်ကန်ထုတ်တာဟုတ်တယ်ဟုတ်တယ်အဲအဲ့ချိန်ကျမှပဲမင်းတို့မိသားစုနဲ့ပြန်တွေ့ရမှာအခုဆိုအသက်ငယ်ငယ်လေးတွေမှန်တယ်ပြီးရင်ဒါအချင်းချင်းရန်တိုက်ပေးနေတာမှန်တယ်တို့ကတကယ်ဒီအသက်ငယ်ငယ်လေးတွေတို့ရဲ့တက်လန်းရှိသေးတယ်ဘိုးကြီးဒီမှာဘာလို့ဘလိုင်းဟိုဟာဖြစ်မှာလဲနော်တင်ခံမလဲဟုတ်တယ်မလားအနာရှင်အတွက်ဘာလို့အသက်ပေးမှာလဲအဲ့ဒါကြောင့်မလို့ဒါခုနလည်းမျိုးပါเนาะအဲမလုံတင်တဲ့ဟာမျိုးကိုလုံးဝလုံးဖို့စဉ်းစားမနေနဲ့တော့တခါလေလည်းနဲ့ကြအလင်းဝင်ခုနလိုလိန်ပြီးခေါ်လာရဆိုတော့ဒါမင်းတို့တွေရဲ့ဗဇက်ကကိုထွက်တာအဲ့ဒါပြောအဲ့တော့ကျတော့အဲ့ထက်မှန်စရာအကြောင်းကိုမရှိတော့ကျွန်တော်တို့ပြောရဆိုရင်ဒါလုံးကြံပြောရဖြစ်နေအောင်အဲ့မှာမင်းတို့လူတွေပြောထားတာအဲ့ဒါပြောနောက်တန်းပြန်မယ်ဆိုပြီးလိန်ခေါ်လာတာလေဟောသေးတယ်အဖွဲတွေကတိုက်လိုက်လို့မတိုက်ရင်နောက်တနည်းရောင်းရောက်တော့စိတ်ယူနီဖောင်းဝတ်တည်ပြီးတော့ဘိုးကြီးပြောဆိုလို့ကျွန်တော်စိတ်ယူနီဖောင်းဝတ်ပြီးတော့ဒါယောက်ျားစကားမပြောတာပေါ့နော်ဒါလိန်လေပြီးတော့ဟိုကဖြစ်တယ်ဆိုတော့ဂုံတိတ်ခါပိုင်းရလုံးဝကိုစစ်တက်ကောင်းကြီးပိုင်းနဲ့ဂုံတိတ်ခါလုံးဝမရှိတာပေါ့အခုကလုံးဝဆိုင်အခုဘယ်လိုပြောမလဲအာနာသာရှိတာလူတော့မတို့တော့ဟုတ်တယ်
เดี๋ยวโอ้เอล่ะอาณาเต็งพิเศษพิเศษพิเศษวีกเนียบเนาะอาณาเต็งพิเศษพิเศษวีกเนียบไอ้โมงนั้นพิเศษตัวโอเคจ้องยังยังคงได้มาเนียบอ๋อคนนี้อาจจะมาเนียบใช่ไหมไอ้ลูกจะน้องสายเข้าขาดอะไรวะไอ้ลูกยูนิฟอร์มเนี่ยมีอะไรตัวอะไรไปสีดีเลยโอเคไอ้ลูกมีส่วนเดาตัวเสื้อตาส่วนก้าก้ามีอยู่แล้วหรือเปล่าสีดีอ๋อสีดีอาไม่ปีนี้วันนี้หรือเปล่าไอ้ลูกมีปัญหาสีดีโอเคไอ้หน้าใบหน้าใบนี่จ้าเหรอเสื้อจังตีแล้วใช่ไหมไอ้ลูกมีมาตัวใครเนาะโอเคมาตัวใครเนาะไม่รู้ยังไงโหยูนิฟอร์มเว็บเยอะเยอะเท่ามาตัวใหญ่เท่าโอเคใช่ไหมตัวอะไรเนี่ยพากองเลยจีเนียโอเคไปรู้เลยพาเลยจีเนียแบบเดียวมันนิ่มอยู่เลยปกตินี่นะจีโอเคโอเคจันว่าอ่ะเด็กกูรู้ขันซากี้อ่ะกูรู้ขันซากี้อ่ะแล้วทีอันนั้นเต็มมือพิเศษนะเท่านั้นสเตตบ่เนาะนะเท่านั้นสเตตเช่าละไปเรามาจันว่าทีเมียงลาเราเลยใส่กูจันว่าลองโยเยชูว่าชูพี่ดอกสนิทนึงเลยส่วนจันว่าเอ็มพีแอมบลูสูบอยู่ด่าปะกูกาตาสีอ่ะปะกูกาตาสีเลยใช่ไหมเว้แต่หูสเปียร์ได้พี่ดอกเพราะลีเดอร์เก่งมากกว่าตาซีอ่ะสอเก่งกูเก่งมากกว่าตาซีอ่ะสอเอ็มมาแต่ตาซีเนี่ยครับจ้ะดีตักกันมันตีเนี่ยตักกันเล่นตักกันมันตีเพราะจ้ะเนาะสเปียร์อ่ะแล้วตู่ๆสอสตาร์บอลตีอ่ะเออปุ๋ยแต่ๆๆสอสเปียร์อ่ะก้าบ่ได้อ๋อสเปียร์อ่ะรู้ป่ะเออปุ๋ยแต่ๆฮะจ้ะเนาะปุ๋ยไม่ขอวะเนี่ยครับเค้าเนี่ยแหละก้าตาซีลงอ่ะปุ๋ยแต่ๆๆสอก้าบ่มาปาละได้โหว่าจ้ะเนาะทีเดียวดิอารมณ์อ่ะญาติลงนี่อ่ะจ้ะเนาะปุ๋ยรู้ตันจ้าไล่ล่ะเนี่ยปุ๋ยรู้ตันจ้าเนี่ยวายจี้ภิ่อญาติลงเนี่ยตะเนี่ยปูจี้จี้อานาเต็มอีวะอานาเต็มอีวะลงมาโหยนยนในปုံซันปูซูอีวะอานาเต็มอีอะไรမျိုးนี่ตะยนในปုံซันမျိုးเนี่ยจี้တော့โหเย็นแท้มาตันตีไล่တယ်လူတစ်ယောက်ကญาติลงတစ်ယောက်နဲ့တစ်ယောက်ญาติลงจี้ไล่တာเนี่ยဘာသဘောနဲ့จี้อ่ะဘာသဘောနဲ့လူမိုက်ကြီးခွဲတဲ့အကြည့်မျိုးလားဆိုတော့အဲ့မှာချက်ချင်းတန်းပြီးခန်းစားအာကိုအဲ့မှာငေးပြီးတော့ไล่စီးလာကိုလည်းဘာမှအမှားလုပ်တာဘာမှအမှားလုပ်တာမဟုတ်အဲ့မဲ့စီးလာซีนาပြီးတော့มาคุณน่ะကျွန်တော်တို့ဒီအမြန်လမ်းထိပ်0မိုင်8ရောက်တော့အဲ့မှာ၄တက်သားတွေပဲอืมလုံချိုရေးယူထားတာอืมအဲ့မှာဟာအဲ့ကျော်တော်ရဲ့ဆက်ပြားတော်ကီယာတည်ရကောင်းတယ်อืมအာစတိပါညာပေါ့ဟန်ဆက်ပြားရဲ့တော်ကီယာတော့ရော့ရော့ဆိုတယ်200ပေးလိုက်တာအဆက်ဆက်ကောင်းတော့ဆက်ဆက်အဲ့အဲ့မှာคุณน่ะအဲ့လိုလဲပြောပြီးတော့ဒီကားဝါးနှဖြန်လောက်ပဲရောက်သေးတယ်ကားတစ်စီးလုံးကဝိုင်းပြီးတော့တရောင်းသားတွေစောက်ရှက်မရှိဘူးကုန်တိတ်ခါမရှိဘူးဆိုရောကိုကကားပေါ်မှာငြိမ်းလမ်းမှာလည်းကားကိုကတိတယ်လေဘိုးကြီးဘိုးကြီးခေါ်ခံရတော့ကိုကငြိမ်းနေရတာအော်ချက်လိုက်တာလို့တိရလေးနောက်ပြောလေးတက်သားတွေကအရင်တော့မရှိဘူးအခုအနာသိမ့်မှုဖြစ်စင်နောက်ပိုင်းမှာလေးတက်သားတွေနောက်ပိုင်းကအကျင့်စရိုက်တွေကလည်းဒီလိုမျိုးပါလားဆိုတော့တောင်းတောင်းစားတာပြည်သူကတထာလားမတထာလားမသိဘူးဒါပေမဲ့ဆက်ပီယာတို့ဒရိုက်ဘာတို့ကပါဆဲတာပဲအဲ့မှာဟာတွေ့တော့ဟုတ်လေဒါအဓိကတော့ဟိုပါဟိုဒီကောင်ဒီကိုကစောက်ရှက်မရှိတောင်းနေရဆိုတော့ဒီကောင်ဒီလိုချင်တဲ့ဟာပေးလိုက်မယ်ဒါပေမဲ့ချစ်လုံးခင်လုံးလို့ပေးရမဟုတ်ဘူးလေးစားလုံးလို့ပေးရမဟုတ်ဘူးဟုတ်တယ်မြေမြနာရေးပြီးလာပဲဆိုပြီးပေးလိုက်ဒါပေမဲ့စိတ်ထဲကတော့ဆဲတာဝါးနှပြန်လောက်ပဲရှိသေးတယ်အဲ့မှာတစ်စီးလုံးဟာဆက်ပြာရောဒရိုက်ဘာရောအဲ့ပေါ်စီးတဲ့ပက်ဆင်ဂျာတွေရောတော့ဘယ်တော့မှစောက်ချက်မရှိဘူးတိုက်ခါမရှိဘူးဟုတ်တယ်ဘာညာပေါ့နော်အဲ့လိုမျိုးကြီးရမ်းချက်တာအဓိကလူတော့မတိုးတော့တဲ့ပုံစံဖြစ်တယ်ဟုတ်တယ်အာနာသာရှိတာလူတော့မတိုးတော့ဘူးနော်အဲ့ဒါကျွန်တော်လည်းကြုံရတယ်အဲ့အာနာသိင်းဖြစ်စဉ်ဖြစ်ပြီးရဲ့အချိန်မှာကျွန်တော်တို့ဒါလုံချွေးတော့ယူရပါတော့ဒါဘမောမှာအရကတော့လုံချွေးတော့ယူရအဲ့လိုစစ်ကားကြီးရက်ထားပါဘောရက်ထားအဲ့ကျွန်တော်ကဘာမှမဆိုင်အဲ့အကြောင်းနဲ့ကျွန်တော်လည်းအဲ့ဒါကိုသွားပြီးအဲ့အကြောင်းမှာသွားပြီးလုံချွေးယူခိုင်းတာကျွန်တော်တို့တွေမဟုတ်ရဲတွေလည်းပါတယ်ကျွန်တော်ကတော့အဆင်ပြောင်နေတတ်တယ်အဆင်ပြောင်နေတတ်ဆိုတာဘယ်နှရောက်ရောက်ကျွန်တော်ကပြည်သူနဲ့အဆင်ပြောင်နေတတ်တယ်အဲကျွန်တော်အကြောင်းသိတဲ့လူတွေဆိုရင်အဲ့နေရာလေးလိုက်ထမင်းညိုင်ပို့တာရှိတယ်ကျွန်တော်ငတ်မှာဆိုလို့အဲကျွန်တော်ကမပြန်ရဘူးဆိုတော့နီးနီးလေးတက်နဲ့အဲ့ပြန်ပြီးထမင်းမစားရဘူးနောက်ကလိုက်ပို့ရင်ထမင်းအသိုးတွေပဲလိုက်ပို့ဟုတ်တယ်အဲ့လိုမျိုးဆိုတော့ကျွန်တော်အများငတ်တယ်အဲကျွန်တော်မပစံရှင်ကျွန်တော်ဖွဲ့တယ်ကျွန်တော်ကိုယ်တိုင်ပဲဝယ်ကြွေးနေဟုတ်တယ်အဲ့လိုမျိုးပေါ့နော်ဟိုသူတို့ကိုလည်းကောင်းကောင်းစားစီစဉ်တာဟုတ်တယ်အဲ့တော့ကျွန်တော်နဲ့ဆက်ဆံရတဲ့ပြည်သူတွေကကျွန်တော်အကြောင်းသိတဲ့သူတွေဆိုရင်အဲ့လိုလာလာပို့တာငတ်မှန်းသိလို့ပြည်သူကြွေးတဲ့ဟာစားတယ်တကယ်တမ်းကနေအဲ့လိုမျိုးစားပြီးတော့အဲ့လိုလုံချွေးလှုပ်တဲ့ဟာကိုကျွန်တော်တို့အကြောင်းမသိတဲ့လူတွေကမနှစ်မြို့ဟုတ်တယ်စစ်တပ်မလို့ကိုမနှစ်မြို့တာဗျာပြောရရင်ယူနီဖောင်းဝတ်ထားလို့မနှစ်မြို့ဟုတ်တယ်ကျွန်တော်အကြောင်းသိတဲ့လူကတော့အကြောင်းသိအချင်းချင်းဘာမှမဖြစ်ဘူးယွန်ကနော်ယူနီဖောင်းယွန်တော့အဲ့လိုမျိုးလေကားပေါ်ကျွန်တော်ကညနေဆိုရင်ပြီးပြီဆိုရင်အဲ့ကားပေါ်ပြန်တက်ပြန်တက်ပြီးရင်ကျွန်တော်ကကင်းပြန်လှည့်ရတယ်လှည့်ပြီးသွားရင်တက်ကိုပြန်ရတာဟုတ်အဲ့လိုမျိုးအချင်းရောက်ပြီဆိုရင်ကျွန်တော်ကားပေါ်တက်အာအဖွဲတက်တက်တက်အဲ့လိုမျိုးပြောချင်ဘယ်လောက်ပေါင်းဘွားနေသွားတယ်နှစ်ယောက်ပါနော်အချင်းချင်းပြောလို့နဲ့ဆဲတာဗျာစောင်းဆဲနေစောင်းဆဲတာသူတို့တွေထွေးရဖီဖန်နဲ့အဲ့လိုမျိုးဟာအမှန်တကယ်ကျွန်တော်လည်းဘာမှမလုပ်တာဘူးဟုတ်ဟုတ်ကျွန်တော်မဟုတ်တာဘာမှမလုပ်တာဟုတ်တယ်ကျွန်တော်အဲ့ကြောင်းမှာရောက်တဲ့အချိန်မှာဆရာဆံမိုက်နဲ့ဆင်ပြောင်းနေတယ်အဲ့ပြီးရင်အဲ့လိုကလေးနဲ့ကျွန်တော်တဲ့တယ်ဟုတ်ပြီးရင်ခုနကရက်သားကျွန်တော်နဲ့ယင်းနေတဲ့ရက်သားပြည်သူတွေနဲ့တဲ့ဒါပေမဲ့အဲ့ဒါတွေကကျွန်တော်အကြောင်းသိတယ်လူဒါပေမဲ့ကျွန်တော်အကြောင်းမသိတဲ့လူကကျွန်တော်ယူနီဖောင်းကြည့်ပြီးတော့ကိုယွန်းတာဟုတ်တယ်
ယုံမြအဲ့လိုမျိုးဆောင်းမြောင်းမျိုးဆေးရခံရခက်လိုက်တာဗျာတဲ့ဟာဒါဒါပြောရမယ်ဆိုရင်ဒါအာနာသာရှိတာဟုတ်တယ်လူတော်မတို့တဲ့အဖြစ်ဟုတ်တယ်တဲ့အခုနောက်ပိုင်းဆရာကြီးသိပါတယ်ဟိုအရင်တော့ဆိုရင်ဒါစစ်ဖို့စစ်သားတာသမီရှိတယ်ဆိုရင်အေကမ်းမှာတပ်ပုံကြီးချိန်ရတာဟုတ်တယ်နော်အဲဟုတ်တယ်နော်အဲအေကမ်းမှာအာကျမသားဘယ်တက်ကလေအဲဘုံရရှိဘသူလေကြွားတာဗောနော်ဘုံကြီးကြွားတာအခုအဲ့လိုမပြောရဲဘူးမပြောရဲတော့မပြောရဲဘူးအဲ့လိုမပြောရဲရတဲ့အပြင်ဒါကျွန်တော်တို့လေတဲ့ဟိုဒီနောက်ပိုင်းမှာဝင်လာတဲ့ဥစ္စာဆိုတာကိုနေကြီးရတဲ့နောက်အရှင်နေဘလို့လဲကိုနေကြီးရတဲ့ရက်ွက်ထဲမှာတဲ့ယူနီဖောင်းလေးချော်ပြီးတော့တောင်းယူနီဖောင်းကိုမလန်ရဲတော့လူမြင်တဲ့နေရာမလန်ရဲဘူးအဲ့လိုဖြစ်မျိုးတိတ်တိတ်လီလန်းရတာဟုတ်တယ်ဟုတ်တယ်ဆရာမနေသင့်တဲ့ရက်ဖြစ်နေပြီဟုတ်တယ်ဟုတ်အဲတကယ်တမ်းပြောရရင်သူတို့ဒီအာနာတီမြဲဖို့အတွက်ကိုအောက်ချာဖွဲ့တွေချနေနေဟုတ်တယ်အောက်ချာဖွဲ့တွေကဒီကောင်နေဘိုးကျုပ်ဆိုတဲ့ကောင်နေကလူတော်တဲ့လာတဲ့ကောင်နေမှာမဟုတ်လားဟုတ်တယ်ခွေးတော်တဲ့ပဲနေတာလေဟုတ်တယ်မလားသူတို့နေဟိုဟာဖြစ်တဲ့ကောင်နေတဲမှာပဲနေတာလေသူတို့အိမ်စားဖို့အတွက်တောင်မှအောက်ချာကောင်ကိုဈေးဝယ်ခိုင်းတာလေသူတို့ပြန်သွားဝယ်တာမှာမဟုတ်လားအဲ့တော့အောက်ချေကအဖွဲ့ကဒီပြည်သူတွေကြားထဲမှာကုလုဆက်ဆံရတဲ့ကခုနလိုလူတော်မတိုးတဲ့ဖြစ်တယ်ပဲဂျုံသွားတာဟုတ်ညပြင်ခုနပြောလို့ပေါ့နော်အမားတားရီကဘာလုံးလုံးလဲမပြောရဲဘူးဟုတ်တယ်ဘယ်တက်ကဆိုလဲမပြောရဲဘူးကြောက်သွားရင်ကြောက်ပါဘူးဟိုဟာပြက်သွားတာဒီတော့ချင်းနေပြီတရားမလားတော်တော်ရုံးမှာလှုပ်ထားတဲ့ဟာတွေကိုဟုတ်တယ်အဲ့တော့သူတို့ရဲ့ဒါပုံမှန်သဏ္ဍာန်นี่သူတို့ရဲ့တကယ်တည်ယုံမှန်นี่ပေါ်လာပြီဆိုတဲ့အချိန်မှာလုံးဝသူတို့ကိုအမြင်ကတ်သွားဟုတ်တယ်လက်မခံတော့ဘူးပေါ့နော်ပြည်သူကတကယ်ပြောင်ပြောင်တင်းတင်းဆန့်ကျင်နေပြည်သူတွေရှိရတယ်ဟုတ်ကျွန်တော်အခုအဲ့လိုမျိုးပြည်သူတွေအရန်သဘောကြဟုတ်အဲ့တော့ကျွန်တော်ဆေးရုံမှာပုံမှန်ဆေးရုံမှာလုံရွေးယူရတာပဲအဲ့တော့တက်စိတ်တစိတ်ပေါ့နော်ဆက်သွေးရဆရာကြီးနဲ့ပြီးရင်အဲ့လိုမျိုးကဘောဒီကောကြပေးထားတဲ့အဖွဲတွေအများကြီးစေးတက်ကတယောက်ပြီးရတယောက်ဆက်သွေးရတယောက်အဲ့လိုပေးထားတဲ့အဖွဲအဲ့ဒါကိုကျွန်တော်ကဘာမှမဆိုင်ဘူးတက်မှာကျွန်တော်ဦးစီးပြီးတော့အဲ့မှာလုံချွေးယူတာအဲ့ဖုံးပေဝယ်ခြင်းလားဝယ်ကျွန်တော်အဲ့ဒီစေးရုံရဲ့ရှေ့မှာရှေ့နားလေးတွေမှာကိုပဲဖုံးဆိုင်တွေအဲ့လိုမျိုးရှိတယ်ဗျာမြန်မလန်မကန်းနေရာမျိုးတွေမှာလည်းဆိုင်တွေရှိတယ်ရှိရောကြအဲ့လိုဆိုင်မျိုးတွေမှာဘယ်ဆိုင်ဖြစ်ဖြစ်ဖုံးပေကရတယ်ဆိုင်ပြန်ပါအခုခေတ်ကလေဟုတ်တယ်ပြန်ပါဘာဆိုင်ဖြစ်ဖြစ်ကုန်းဆုံးဆိုင်ပဲဘာဆိုင်ဖြစ်ဖြစ်အဲ့လိုဖုံးပေကိုရဆိုင်ပဲဖြစ်ဖြစ်ဘာဆိုင်ပဲဖြစ်အဲ့ဒါကျွန်တော်အဲ့နေရာဖုံးပေကလို့တကောင်ပတ်စံပြီးသွားဝယ်ခိုင်းတာဟုတ်ဒီဘီရကောင်ဟုတ်လာလာစားလာဘီရလာမသိအဲ့သွားဝယ်ခိုင်းတာအဲ့ကောင်တယောက်အဲ့ဒီကောင်တော်တော်ကြားတယ်အပြန်ရောက်လာတော့ကြတော့ဘွေးရဖုံးဝင်မရခဲ့ဘူးလေဟမ်ရဟောဘလို့ဖြစ်လို့တော့မင်းဒီနားဆိုင်ကောင်အကုန်ပတ်မိရတဲ့မရခဲ့ဘူးတဲ့ကျွန်တော်3-4ဆိုင်လောက်မေးခဲ့ပြီပေါ့နော်ဟုတ်တယ်အဲ့ပြောဟာဘလို့ဖြစ်လို့တော့အဲ့မတိုင်ခင်ကျွန်တော်ကိုယ်တိုင်သွားဝယ်ဘူးလေအဲ့ဆိုင်နေကိုဖုံးပေကရှိတယ်ဟုတ်ရှိတယ်ကျွန်တော်နဲ့တချို့ဖွဲ့လည်းတိကြရတယ်အဲ့လိုမျိုးဆိုတော့အဲ့ဝယ်လို့ရခဲ့တယ်ဗျာဟုတ်ဒါပေမဲ့ဒီကောင်သွားဝယ်တော့မရခဲ့ဘူးဟုတ်တယ်ဟာမင်းမုံသေးပါဘူးပေါ့နော်အဲ့နဲ့ကျွန်တော်ကိုယ့်အကိုအမဘောင်းမီတိုလေးနဲ့အဲ့ရက်ဝက်လေးနဲ့ပေါ့နော်ဘောင်းမီတိုလေးသွားဝယ်ရှိတယ်ဖုံးပေကရှိတယ်ရောင်းလိုက်တယ်သူစစ်သားမှန်းသိလို့လေစစ်သားမှန်းသိလို့တချို့ဆိုပေါ့တေးတေးဟိုပါလေအောက်ကယူနီဖောင်းနဲ့အပွားဟိုပါပေါ့ရက်ဝက်အင်းကြီးနဲ့ဒါပေမဲ့ကြည့်လိုက်တာနဲ့တန်းသိတယ်စစ်သားယူနီဖောင်းဆိုတော့ဒီကောင်လည်းပြောပြရင်ဖုံးပေကကြီးချိန်ထားတာတွေ့ရတဲ့ဒါပေမဲ့အဲ့ကတ်မဟုတ်လို့မပေးရလားဆိုကျွန်တော်လည်းမမေးခဲ့ဘူးပေါ့နော်ဟုတ်ကျွန်တော်လည်းပြန်ပြောမင်းအဲ့မှာကတ်တွေချိန်ထားမတွေ့ဘူးလားဆိုကျွန်တော်လည်းတွေ့တယ်တဲ့ဒါပေမဲ့မရှိဘူးလို့ပြောရတယ်ဟာသူများမသိလို့လားပေါ့နော်မသိကြမှမရှိတာဒီဆိုင်မှာဒီလိုရောက်နေတာပြန်ဟုတ်တယ်ဒါပေမဲ့အဲ့လိုပြောင်ပြောင်တင်းတင်းဆန့်ကျင်တာတချို့ကပေါ်တင်လေခုနကစစ်သားများဈေးမရောက်မှာဆိုပြီးအဲ့လိုကြီးတော့နမ်ဆန်မှာအဲ့လိုကြုံခဲ့တာအဲ့လိုကြီးနောက်အဲ့ရန်ကုန်ပြန်ရောက်တဲ့အချိန်မှာကျတော့ခုနကလိုမင်္ဂလာရုံဈေးပေါ့မင်္ဂလာရုံဈေးလို့ထောက်ကြံဈေးလို့ဆိုရင်ခုနတရင်မှုတွေကားနဲ့စစ်ကားနဲ့ပေါ့ဒီသူ့ရဲ့ escort တွေကစေးဆိုင်လေးတဲဝင်တော့မှ escort တွေကတနက်ကြီးဟိုဖျက်ပြီးတော့စောင့်နေတာဒီတရင်မှုဘလောက်ထိဒီမျိုးလေကောင်းကြီးမအောင်သူတို့ရဲ့ကြောက်စိတ်ပေါ့နော်သူတို့ဟိုသူတို့မဟုတ်တာလောက်ထားတဲ့အတွက်ကြောင့်ငါ့ကိုဘယ်သူကတိုက်ခိုက်မလဲဆိုတော့စိုးရိမ်စိတ်တွေကြောက်စိတ်တွေနဲ့သူတို့ရဲ့ဟိုလုံခြုံရေးယူထားတဲ့ဟိုချုပ်ပြတ်ဆင်းပြတ်ပေါ့နော်အဲ့လိုမျိုးကြီးမြင်ခဲ့ရတာပေါ့အဓိကအဲ့ဒါဘိုက်ကဘလောက်ထိရောက်လဲဆိုတာပေါ့နော်ဟုတ်တယ်အဲဒါပြည်သူကတကယ်ကိုစိတ်ပါလက်ပါနဲ့ပြောင်ပြောင်တင်းတင်းဆန့်ကျင်တဲ့အခါကျွန်တော်တို့မခံစားနိုင်ဟုတ်တယ်ဒီမှာကျွန်တော်ဆိုရင်ငါလည်းဘာမှမလုပ်ခဲ့ဘူးဟုတ်ငါလည်းပြည်သူမချစ်အောင်ဘာမှမလုပ်ပြည်သူနစ်နောင်ဘာမှမလုပ်ခဲ့ဘူးပေါ့နော်ဒါပေမဲ့ငါဘာကြောင့်မလို့ဒီလိုဆက်ဆံခံနေရနောက်ဆုံးကျွန်တော်တို့တွေတိလာတယ်ဒီယူနီဖောင်းကြီးကြောင့်ပဲကျွန်တော်ယူနီဖောင်းတကယ်ချစ်တယ်ဒီကတကယ်ကျွန်တော်တို့ဟုတ်တယ်ဒါဟိုဟာဖြစ်ခဲ့တာဗျာဘဝနာကြီးခဲ့တာပေါ့နော်ဒါပေမဲ့ငါတို့ဒီယူနီဖောင်းဆက်ဝတ်ဖို့မသင့်တော့ဘူးဆိုတဲ့ဟာကပြည်သူတွေရဲ့အဲ့လိုမျိုးဟုတ်ခုနလိုပေါ့နော်ညနာမူရာတွေဆက်ဆံပုံတွေတုံ့ပြန်ပုံတွေဟုတ်တယ်အဲပြောဆိုပုံတွေကိုကြည့်ရတယ်ကျွန်တော်တို့တွေလက်ခံလိုက်ရအဲ့မှာဘိုးကြီးကပြည်သူတွေမဟုတ်ဘူးကျွန်တော်တို့လေတက်ပေါ့နော်ဒါကျွန်တော်ပသိမ်လေတက်စကန်ဌာနကျောက်တုံးအောင်ဆိုပုံမှုပေါ့သူကမန္တလေးတို့မတရားတို့အဲ့အဲ့လိုသူတို့အမျိုးသမီးတွေကတက်ထဲမှာအောင်မနေကျင်တော့သူတို့အမျိုးသမီးတွေကဒီဟိုတက်ထဲမှာလည်းကြည့်ရပြီးတော့တိရမလားမဟုတ်တဲ့အလုပ်တွေ၆လုံးနေရတော့မနေကျင်တော့ပြန်သွားတာပေါ့မန္တလေးတို့
ไอ้คุณน่ะ4 5 6รอบเราหนีรู้สิดิโบมูรี่เนี่ยตรุเม้มมาฤทธิ์เนี่ยเปลี่ยนจินน่ะจนเฉยดิมาเปลี่ยนมะลาเนี่ยนี่โตตู้เนี่ยสนีฤาซะเปลี่ยนมะลาเนี่ยมารู้นี่โนเปลี่ยนลาได้ชินนี่บ่เอามะเรียรู้บ่รู้สู้อาชีพไอ้ได้ไม่จีบอยู่ติแต่มานี่โนชินนี่บ่งารู้บ่ทุกข์ยากเลยเหมือนสู้ไปแล้วอะโลမျိုးตากวยเมียกวยเนี่ยဟုတ်တယ်ဒီတဲ့ထဲမှာနေရတဲ့ဟာအများကြီးအပြင်မှာနေတော့လေမိသားစုနဲ့အတူတူမနေရတော့ဘူးမိသားစုအပြင်မှာနေတယ်တက်ကနေလည်းပြန်လို့မှမရှိဘူးဟုတ်နေရဘူးအတွင်းကိုခေါ်သားပြန်တော့လေမိသားစုကဂျုံခံရမှာဟုတ်တယ်ဟုတ်နော်အဲ့တော့အဲ့ကနေလွတ်မြောက်ဖို့အတွက်ဆိုပြည်သူ့ဘက်ရည်တည်တာပဲရှိတယ်ဟုတ်တယ်အခုဆိုရင်ဒါဆိုင်ဒါဆွေမျိုးနီးစပ်ထဲမှာစစ်သားရှိပါတယ်ဆိုတဲ့ဟာတွေရှိတယ်ဟုတ်တယ်အဲ့လိုအဖွဲ့တွေအားလုံးမဆက်သွယ်ဘူးနော်ဆက်သွယ်တော့ဆက်သွယ်နင်တို့အဲ့တို့မောင်ဝင်ထားတော့သိရမလားဟုတ်တယ်ဒုတိယသူ့ဘာသူဒုတိယပုံဝေးဖြစ်ဖြစ်မှာပုံဝေးဖြစ်ဟုတ်ဟုတ်ညတို့ပြည်သူ့ဘက်မြတ်တည်ဦးလားဟုတ်တယ်မြတ်တည်ဦးဆိုဘာမှလာပြီးတော့ဆက်စကားမပြောနဲ့ဟုတ်ဟုတ်အေးညတို့အခုခက်ခဲတစ်ခုဖြစ်တယ်ဟာအမအကူညီပါအောင်ပါညအေးပြည်သူ့ဘက်ရည်တည်မယ်ဆိုကူညီမယ်ဟုတ်တယ်မြတ်တည်ဦးဆိုညတို့ဘာသာရှင်းဟုတ်ညတို့ဘာလုပ်မဟုတ်ဟာအဲ့လိုမျိုးဆွေကန်းမျိုးကန်းတွေဖျက်ပြလာဖျက်ပြလာဟာအဲ့ဒါအရန်ထိရောက်တာညတို့အေကန်းတွေမှာရှိတ်ထားတယ်သူတို့ဘုံယူစွာနဲ့ချိတ်ထားတယ်ဓာတ်ပုံတွေတော့ပြန်ဖျက်ပြီးတော့သိမ့်နေရတယ်ဟုတ်တယ်အဖြစ်မျိုးတွေဖြစ်လာတာပေါ့နော်အဲ့တော့ဒါပြောချင်တာအဓိကတော့ဒါပြည်သူမှာတကယ်ကြီးမားတဲ့ခွန်အားတွေရှိတယ်ပေါ့နော်ဟုတ်တယ်ဟုတ်အဲ့ဥစ္စာတွေကခုနလိုအာနာလက်ကင်ထားပါတယ်ဆိုတဲ့ကောင်းနေအရန်ကြောက်တဲ့ဟာဟုတ်တယ်ပြန်လူဖြစ်ပြီးလူလိုမနေရဘူးလူတော့မတူဘူးဟုတ်ပြန်လူလိုအဆက်ဆက်မခံရဘူးဟုတ်တယ်အဲ့ဟာတွေကအရန်ခံစားရဟုတ်တယ်အဲ့ဥစ္စာအရန်ထိရောက်တဲ့ဟာတွေအဲ့ဥစ္စာတွေကျွန်တော်တို့ဒါပြည်သူအနေနဲ့အခုလက်ရှိအချိန်မှာလုံးဝတကယ်ကိုပြင်းပြင်းထန်ထန်ပြန်ပြီးတော့လုံးတင်တဲ့ဟာမျိုးတွေပေါ့နော်ဒီကတော့ PC ဘိုင်ကောလိုကိစ္စမျိုးတွေပေါ့နော်အဲ့အမျိုးတွေလုံးတင်တယ်ပြီးတော့အထဲထဲမှာရှိနေပါသေးတယ်ဆိုတဲ့စစ်သားအနေနဲ့လည်းဒါမျိုးတွေကြုံရတဲ့အခါမင်းတို့ကိုကိုပြန်စင်းစားပါဘောနော်ဟုတ်တယ်မိသားစုနဲ့လည်းတကွဲတပြားဒီလိုငုံချတဲ့ဘဝကြီးရနေလွတ်မြောက်ဖို့အတွက်ဆိုရင်တခုတည်းသောနီလန်းကလက်နဲ့ချပါလင်းဝင်ပါပြည်သူ့ဘက်ကိုပူပေါင်းပါဆိုတဲ့ဟာပဲရှိတော့တယ်ဆိုတာကိုပြောချင်တာဘောနော်မှန်ပါနဲ့ဘူး